ဖြူတယောက်ရဲ့မျက်နှာပေါ်မှာရှိတဲ့မှဲ့အားလုံးဟာသူ့နေရာနဲ့တူကောင်းတဲ့အချက်တွေရှိနေတတ်ကြပါလေ။ဒီတရမှာမှလူတွေအမြဲတမ်းမကောင်းလို့ပြောတဲ့မှဲ့တစ်ခုကတော့မျက်ရည်ခံပဲဖြစ်ပါလေ။မျက်ရည်ခံမဲ့ဆိုတာမျက်စိရဲ့အောက်မျက်ရည်ရှိကြလာနိုင်တဲ့လမ်းကြောင်းကိုယ့်ရဲ့မျက်ရည်ငိုတဲ့အခါမှာမျက်ရည်ရှိတဲ့လမ်းကြောင်းမျက်ရည်ဆိုနိုင်တဲ့နေရာပေါ်မှာရှိတဲ့မှဲ့အားလုံးကိုမျက်ရည်ခံမဲ့လို့ခေါ်ပါလေ။ဒီမဲ့ကစိုးကြတယ်ညံ့ကြတယ်မကောင်းကြဘူးလို့တော်တော်များများကပြောကြတယ်တော်တော်များများကမှတ်ယူကြတယ်ပေါ့ဒါပေမဲ့ဒီမဲ့ဟာအဲ့လောက်ကြီးစိုးတော့ဘာဖြစ်တယ်အမျိုးသမီးဖြစ်ရင်အမျိုးသားတင်နိုင်တယ်အမျိုးသားဖြစ်ရင်အမျိုးသမီးတင်နိုင်တယ်ပူပင်တော့ကဘောမှာအဖန်တလဲလဲအချိန်ချင်းခါခါကြက်ရောက်တက်တယ်လို့ဆိုကြပါလေဒါပေမဲ့အဲ့လိုကြီးလေတရမတ်တဲ့ယူဆလို့မရပါဘူးဒီမဲ့ရှိတာနဲ့ကံကြမ်းပါချိန်ဆပြီးတော့မှဟောရမှာပြောရမှာဖြစ်ပါတယ်နောက်တစ်ခုကမျက်ရည်ခံမဲ့ဆိုတာခံစားမှုခံစားချက်ကိုပုံညွန့်တဲ့အရာဖြစ်ပါတယ်အဓိကအားဖြင့်မျက်ရည်ခံမဲ့ရှိတဲ့သူတွေဟာစိတ်ခံစားရတာလွယ်ကူချက်တဲ့တတိကလေးရှိဝမ်းနည်းမယ်ကြွေကွဲမယ်ဘာမဟုတ်တာနဲ့လဲဝမ်းနည်းရမယ်ကြွေကွဲရမယ်ခံစားရလွယ်ကူတတ်တယ်ချစ်တတ်တယ်အနစ်နာခံတတ်တယ်ကိုပေးဆက်လို့မလို့ကိုပေါ်မှာအတိမတ်မပြုဘဲနဲ့ဝမ်းနည်းနာကျင်ရတာလူတွေရှိတတ်တယ်ဒီလိုဝမ်းနည်းကြရလေးတွေရှိပြီဆိုရင်နာကျင်ကြရလေးတွေရှိပြီဆိုလို့ရှိရင်သူကမျက်ရည်တွေနဲ့သာဖြည့်သိတတ်တဲ့သူတွေဖြစ်တယ်။ဒါကြောင့်မလို့မကြခဏငိုတက်လေမကြခဏခံစားရတတ်တဲ့အချင်းစီရလက္ခဏာတွေရှိတတ်တဲ့လူမျိုးတွေဖြစ်တယ်။အခြားအကြောင်းအရာတွေမျက်ရည်ကမှဲ့နေပတ်သက်ပြီးတော့စိုးတယ်ညံ့တယ်မကောင်းဘူး။စိုးဝါးလေပြောကြတဲ့အရာတွေကအပြည့်အဝမမှန်ကန်နိုင်ပါဘူး။မျက်ရည်ကမှဲ့ပါတဲ့လူတွေကတေးကြတာတစ်ခုကတော့ခံစားရလွယ်ကူတတ်တဲ့လူတွေဖြစ်ပါလေ။သူတို့မှတောင်းရင်တွေကသူတို့ကခံစားရလွယ်ကူတတ်တယ်သူတို့ဘာလို့ပူညီတတ်တယ်ကျင်နာတတ်တယ်ကျင်နာယူဆိုင်ခံနေတတ်တယ်သူတို့စိတ်ဆင်းတော့ကပူပင်တော့ကမခံစားနိုင်ကြဘူးပေါ့ပူပင်တော့ကကိုလောကဓာတ်ကိုခံရတဲ့အခါမှာသူတို့ကဝမ်းနည်းနာကျင်ရတတ်တယ်လူတွေဖြစ်တယ်ဒါကြောင့်မလို့မျက်ရည်ရှိကြရလမ်းကြောင်းပေါ်မှာရှိတဲ့မှဲ့ကိုမျက်ရည်ကမဲ့ကိုပြီးတော့ဒီမဲ့ပန်ရှင်တွေကဝမ်းနည်းကြွေကွဲရလွယ်ကူတတ်တဲ့မှဲ့တွေဖြစ်တယ်လို့မူရင်းဆိုခြင်းကိုမျက်ရည်ကမဲ့ရှိရင်အမျိုးသားတည်တတ်တယ်အမျိုးသမီးတည်တတ်တယ်ပူပင်တော့ကရောက်ရတတ်တယ်လို့တရမတ်တယ်မှတ်ယူကြတာဖြစ်ပါတယ်မျက်ရည်ကမဲ့ပါလိုက်လေမဆိုးမမဆိုးဖို့မဖြစ်တယ်လို့မျိုးမျက်ရည်ကမဲ့ပါလိုက်လေအငြင်းတန်းတော့ကဒုက္ခရောက်နေရတာမျိုးမဟုတ်ပါဘူးတို့တော့အတိုင်းအတာတစ်ခုထိပူပင်တော့ကလေးတွေကျွမ်းရတဲ့အခါမှာမကြာခဏဝမ်းနည်းကြွေကွဲရတတ်တယ်အချိန်နည်းမျိုးတော့ကြုံတွေ့ရတတ်ပါတယ်ဒါကြောင့်မလို့မျက်ရည်ကမဲ့ပါတဲ့သူတွေဟာကိုယ့်ကိုယ်ကိုစိတ်ကိုခံအောင်ထားတရားနဲ့ညှို့ကြည့်သွားပြီးရာရာကိုတရားနဲ့ဖြည့်လောကရန်ကိုခံနိုင်အောင်လေ့ကျင့်မယ်ဆိုလို့ရှိရင်တို့ကလည်းဘဝမှာအောင်မြင်တဲ့လူတွေကြီးပွားတဲ့လူတွေချမ်းသာတဲ့လူတွေဖြစ်ရတတ်ပါလေအချို့မှာမျက်ရည်ကမဲ့ပါခဲ့ပေမဲ့လို့လေဘဝမှာကြီးပွားအောင်မြင်ပြီးတော့စိတ်ထက်မှာချောပြီးတော့ခိုင်မာတဲ့လူတွေလည်းရှိတတ်ပါလေဒီလိုလူမျိုးတွေကျတော့ဘဝမှာသူတို့ကြောင့်ကိုသူတို့ဘတဲ့အောင်မြင်ပြီးတော့သူတို့ဘတဲ့ကိုလောကရန်ကိုခံနိုင်တဲ့လူတွေဖြစ်ကြပါလေဒါကြောင့်မလို့မျက်ရည်ကမဲ့ပါတဲ့လူတွေဟာပါရဏရနဲ့နေပါအရာရာကိုတရားနဲ့ဖြစ်ပြီးတော့လောကရန်ကိုခံနိုင်အောင်လေ့ကျင့်ပါစိတ်တက်မှာကြောင်းလေ့ကျင့်ပါဒါဆိုလို့ရှိရင်ဒီမဲ့လက်ပါတဲ့လူတွေကလည်းအောင်မြင်တဲ့လူဒုသက်တဲ့လူစိတ်ချမ်းသာကိုယ်ချမ်းသာနဲ့နေနိုင်တဲ့လူတွေဖြစ်ပါလိမ့်မယ်ဒါတော့မျက်ရည်ကမဲ့နဲ့ပတ်သက်တဲ့အကြံအလေးကိုကျွန်တော်မိတ်ဆွေတွေကိုမျှဝေခြင်းပဲဖြစ်ပါတယ်ကျွန်တော်တော့ဗီဒီယိုဆရာဥပဒေနဲ့ဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးကိုစိတ်နှပြချမ်းသာချမ်းသာတော်မူနိုင်ကြပါစေဗျာ